ကလေးလူသမားပပျော်ရေးအသိပညာပေးဒေါ်ရှိုးဆွေးနွေးပွဲကိုအော်တိုဘာ၄ရက်နေ့လည်တနားရီကညောင်ဦးခရိုင်ပြည်ချိုင်းရင်းနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနကွန်မြူနတီစံနှက္ခမ်းမှာကျင်းပပါရတယ်။အဲ့ဒီအသိပညာပေးဒေါ်ရှိုးဆွေးနွေးပွဲမှာညောင်ဦးခရိုင်ပြည်ချိုင်းရင်းနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနဦးစီးရရှိဒေါ်သူစားစိုးနဲ့အလုပ်ရုံနဲ့အလုပ်သမားဥပဒေစစ်ဆေးရေးဦးစီးဌာနဦးစီးရရှိဒေါ်ထွဋ်ထွဋ်ခိုင်တို့ကကလေးလူသမားအတိတ်ပဲအဆွေအဆုံပုံစံနဲ့ကလေးလူသမားခိုင်းစေမှုမျိုးစွေတဲ့အကြောင်းတွေကလေးလူသမားအများဆုံးတွေ့နိုင်တဲ့ခံစားတွေကလေးလူသမားတွေအတွက်အကာအကွယ်ပေးထားတဲ့ဥပဒေတွေကလေးလူသမားခိုင်းစေမိရင်အေးအေးယူခံနိုင်တဲ့ပြင့်မှုပြည့်ထန်တွေကလေးလူသမားရုံထဲမှာပေါ့ရေးဆောင်ရွက်နေတာတွေကိုဆွေးနွေးကြပါတယ်ကျမတို့ဒီနေ့ပြုလုပ်တဲ့တော်ရှိုးစီစဉ်ရနေပြီးတော့ဒီကလေးလူသမားရဲ့အတိတ်ပဲကိုအရင်ဆုံးလေးရှင်းပြပေးပါအောင်ရှင်ဟုတ်ကဲ့ပါရှင်ကလေးလူသမားများရဲ့အတိတ်ပဲမှာဥပဒေအရသတ်မှတ်ထားသည့်အသက်အရွယ်ထဲငယ်ရွယ်ချင်းဥပဒေအရခွင့်ပြုထားသည့်အလုပ်လုပ်ကိုင်နေခြင်းဥပဒေအရခွင့်ပြုထားသည့်အသက်အရွယ်ပြီးတော့လေလုပ်ကိုင်ရသည့်လုပ်ငန်းမျိုးစားကြောင့်တော်လကောင်အလုပ်ချိန်ကြောင့်တော်လကောင်အလုပ်လုပ်ကိုင်နေသည့်ကလေးဤပညာရေးကျန်းမာရေးကိုယ်ကာယဖွံ့ဖြိုးတိုးတက်မှုစိတ်ပိုင်းဆိုင်ရာဖွံ့ဖြိုးတိုးတက်မှုကိုထိခိုက်စေသည့်အလုပ်တွင်လုပ်ကိုင်နေသည့်ကလေးကိုကလေးလူသမားအဖြစ်မှတ်ယူခြင်းဖြစ်ပါတယ်ရှင်အဆိုအရဆုံးပုံစံဖြင့်ကလေးလူသားခိုင်းစေခြင်းဆိုင်ရာအရင်လိုပြဋ္ဌာန်းချက်အမှတ်ဒီနေ့အညီလူမှုဝန်ထမ်းကေဇေးရင်းနဲ့ပြည်နယ်နေရာချက်ထားရေးဝန်ကြီးဌာနရဲ့ကလေးတငယ်ခွင့်ရေးများဆိုင်ရာဥပဒေပုံမှန်၃ပုံမှန်ခွင့်နှောင်းငယ်မှာတော့အဆိုရဆုံးပုံစံဖြင့်အလုပ်ခိုင်းစေခြင်းဆိုရမှာကလေးတငယ်ကိုရောင်းချခြင်း၊ကျွံပြုခြင်း၊ကြေကျွံကဲ့သို့ခိုင်းစေခြင်း၊ကြေးပိုင်ကျွံပိုင်ပြုလုပ်ခြင်း၊လူကုန်ကူးမှုကျူးလွန်ခြင်း၊ကျွေးမြီဖြင့်နောက်ဖက်ခိုင်းစေခြင်း၊လက်နက်ကင်ပဋိပက္ခတွေအသုံးချရင်အဓမ္မသို့မဟုတ်မလုံမနေရဆူဆောင်းခြင်းအပါအဝင်အဓမ္မအလုပ်ခိုင်းစေခြင်းသို့မဟုတ်မလုံမနေရခိုင်းစေခြင်းပြည်တစားပြုလုပ်ခိုင်းစေရေးအတွက်ဖြစ်စေကလေးတငယ်ညဉ့်ဉန်းပုံပြုလုပ်ဖြန့်ဖြူးရေးအတွက်ဖြစ်စေဉာဏ်ပုံပြတာတယုတ်ဆောင်ရေးအတွက်ဖြစ်စေကလေးတငယ်ကိုသွေးဆောင်ဖျားယောင်းခြင်းဝယ်ယူခြင်းအသုံးပြုခြင်းသို့မဟုတ်ကံလန်းခြင်းမူရစေဝါထုတ်လုပ်ရေးနှင့်ကုသရောင်းဝယ်ရေးအပါအဝင်မူရစေဝါတရားမဝင်လုပ်ငန်းဆောင်ရွက်မှုများအတွက်ကလေးတငယ်ကိုသွေးဆောင်ဖျားယောင်းခြင်းဝယ်ယူခြင်းအသုံးပြုခြင်းသို့မဟုတ်ကံလန်းခြင်းလောက်ကင်သောအလုပ်တဘာဝနှင့်အခြေအနေများအရာကလေးတငယ်ဤဂျမ်းမာရေးဘေးအန္တရာယ်ကင်းရှင်းရေးသို့မဟုတ်အကျင့်စားရိုက်တာကိုထိခိုက်ပျက်ပြားစေသောအလုပ်ခိုင်းစေခြင်းတို့ပါဝင်ပါသည်။ကဘာတော်အမှရှိတဲ့ကလေးလူသမားအရေးအတွက်ရဲ့80ရာခိုင်နှုန်းကျော်ဟာစိတ်ပျိုးရေးနှင့်မွေးမြူရေးကဏ္ဍမှာအများဆုံးရှိနေတာကိုလေလာသိရှိရပါတယ်မြန်မာနိုင်ငံမှာလည်း၎င်းကဏ္ဍမှာအများဆုံးရှိပါတယ်ဟုတ်ကဲ့ပါရှင်ကလေးလူသမားတွေအတွက်အကာအကွယ်ပေးထားတဲ့ဥပဒေတွေကိုလည်းပြောပြပေးပါအောင်ရှင်ဟုတ်ကဲ့ပါရှင်မြန်မာနိုင်ငံမှာအလုပ်လုပ်တဲ့ကလေးများသားမှာကလေးတငယ်အားလုံးရဲ့အရေးကိစ္စများကို2018ခုနှစ်ပြည်ထောင်စုသမ္မတမြန်မာနိုင်ငံဖွဲ့စည်းပုံအခြေခံဥပဒေရာဇသက်ကြီးဥပဒေကလေးတငယ်ခွင့်ရေးဆိုင်ရာဥပဒေလူကုန်ကူးမှုတားဆီးကာကွယ်ရေးဥပဒေအလုပ်လုပ်ကိုင်နိုင်သောအငယ်ဆုံးအသက်နဲ့ပတ်သက်ပြီး1952ခုနှစ်အလုပ်ရုံများအဥပဒေ2016ခုနှစ်ဆိုင်များနဲ့အလုပ်ဌာနများဥပဒေတွေပဲဖြစ်ပါတယ်ရှင်ဒီသတင်းကိုညောင်ဦးခရိုင်ပြည်စံရုံးကရိုက်ကူးပေးပို့ထားတာဖြစ်ပါတယ်